ဆရာကြီးမင်္ဂလာပါရှင်မင်္ဂလာပါပင်လို့အက်ဒမင်သမီးရေအခုမေကွန်းရှင်ကမလင်းလင်းနေဆရာကြီးဟုတ်ပြီဗျာ25နှစ်ပကိုးပါပါဟုတ်ပြီအိမ်တောင်ရှင်ပါဆရာကြီးဟုတ်ပြီဆရာကြီးမင်္ဂလာပါရှင်တဲ့ဟုတ်ပြီသမီးနှလုံးတွေခုန်နေပါတယ်တဲ့ဟုတ်ပြီလေဘင်းကပါခုန်ပါတယ်တဲ့နှလုံးသိပ်ခုန်တဲ့ခါမှာတိတာတယ်သမီးချုပ်ကလေးတွေလေနှလုံးခုန်လာပြီရှင်ဒီနားမှာအကျော်လေးနှချောင်းရှိတယ်သမီးဟုတ်ဟုတ်ခါတဲ့ကစားနေတယ်ခါတဲ့ပေါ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 နေနေရနော်ချုပ်ကလေးတွေများဆိုရင်ကစားပြီးခေါ်ပြီးကြည့်လိုက်လို့ရှိရင်ကလေးကမောလေးမောလာ။အဲ့နာမှာတားဖြစ်လာပေါ့။အမှားတော့နှလုံးနဲ့အဆုတ်နဲ့နှစ်ခုအပေးယူထုတ်ကြတာလေ။ဟုတ်။သွေးဟောင်းကိုအစ်စ်လုထားအဆုတ်။ဟုတ်။ပြီးရင်ဘယ်ဖို့နှလုံးဖို့နှလုံးကတကူလုံးဖြတ်။ဟုတ်။ဖြတ်ပြီးရင်အဟောင်းတွေပဲပြန်ဖို့လို့အဆုတ်ဖို့။အဲ့လိုပို့တဲ့အခါမှာသူကနှစ်ခုမမျှဘဲနဲ့ပေါ့နော်။သွေးဟောင်းကများပြီးသွေးဖြစ်နှုံနေပြီဆိုတော့အဲ့လိုဖြစ်တတ်တယ်ကလေးမှမဟုတ်လူကြီးလည်းဖြစ်တယ်တချို့ဆိုရင်ဆရာကြီးတွေလာကူရင်ယောဂအထူးမရှိဆရာရဲ့မောလွယ်တယ်တချို့ဆိုလို့ရှိရင်ဘေးကပါလာတဲ့ဥမာခင်မုန်းတယ်ဆိုဇနီးတွေကိုသူအမြင်မြင်ပြတာပေါ့နော်ဆရာကြီးတခါလေလေဆရာကြီးတို့လမ်းလျှောက်လို့မောတာလားအထက်တက်လို့မောတာလားဘလို့မဲလို့ဆိုရင်လမ်းလည်းမလျှောက်အထက်လည်းမတက်ဘူးငုတ်တို့ကြီးခြံရင်ကြီးမောနေတာလေဒါဖြင့်သူဘာဖြစ်လို့လို့မေးခုနနှလုံးနဲ့အဆုတ်အလုံးလို့ကြတဲ့အခါမှာနှစ်ယောက်မျှကြည့်မဖြစ်လို့အဲ့ဒါလေးကတကယ်လေးကျင့်ကြည့်လေဆေးတောင်တောက်ဖို့မလိုပါဘူးလို့ဆရာပြောခြင်းလဲလမ်းလျှောက်တဲ့အကျင့်လေးသာပမှန်လို့လမ်းမှန်မှန်လျှောက်နော်ရေကိုတနေ့ကိုရေသံဘူးသုံးဘူးလောက်တော့နှစ်နာရီဆိုရင်တစ်ခါလောက်တောက်လိုက်တစ်နာရီခွေးနေ့တစ်ခါလောက်တောက်လိုက်တောက်ပြီးရင်တော့ပေါက်ရမယ်တောက်ပြီးစီးအောင်လာတယ်စီးตั้วจีนเนี่ยอ่องถ่าไล่ไอ้อะไรชุยซี้นี่เปลี่ยนไปหลุบเป็นแม่นเนี่ยตัวซี้อ่ะ2คู่ตั้วตัวอ๋อเนาะชุยเนี่ยซี้ဖြစ်จောက်กันนี่คว่ําทุบเลยถ่าอ๋ออ่องถ่าไล่ลูกซี้อ่ะนี่ชุยเปลี่ยนมาไปสนไม่กล้าเนาะอือยังไม่รู้ตอกแล้วตอกป่าปอกแล้วปอกป่าบ่รู้ပြောขึ้นมาเลยเนาะไอ้อันนี้กูโยคะตะตามาโอเคเสียตูเม้ท้าได้เลยเสียตูท้าชุยซี้นี่ถั่วปีเนี่ยลูกก็ไม่หลุบขึ้นถูกดิไอ้อะถั่วแต่ชุยอ่ะยูไม่หมดหรอกดิโอเคเสียตูอ่ะหนีไปแล้วคนละตรงอ่ะตามมันถั่วดาหมดเลยหญิ่ทุไล่ตาอหญิ่ทุไล่แล้วเสียอีပြောเยอะเลยตะชู่ส่วนเองไอ้ชุยเนี่ยไอ้หญิ่ดิมาดิอึกแกดิบางพอเลยยูหมดหมดตุยอ่ะหนีไปแล้วหญิ่ถั่วไล่เตะตัวไม่รู้นะตุยแท้ดิบากูตะชู่ปาล่าไม่รู้ทีนะจําไม่รู้ไอ้หลุถั่วเตะตุยดิกูจริงๆแล้วเสร็จตัวอ่ะตุยเปียวบ่ไม่เปียวๆเปียวเองเลยเว้ยสิไม่เปียวเองเลยจริงๆนู้นนี่แหละค่ะนู้นนี่แหละละกานี่นู้นนี่แหละအထိုင်ထားဒီမှာခက်တက်တယ်ဟုတ်မထိုင်မထားခြင်းဘူးလှုပ်လှုပ်ဖို့အတွက်ဝင်လေးနေတတ်ပါတယ်ကျွန်မတို့ဆရာကြီးပြောချင်တာကတော့ရှောင်းအောင်မဟာလေးကိုအခုဆရာကြီးတို့အကြံပြုရလေးရှောင်းဆောင်းအောင်မဟာလေးကိုဆောင်းလမ်းလုံးဝမရှောင်းဘဲလည်းမနေပါနဲ့မှန်မှန်လေးရှောင်းဖြစ်နိုင်ရင်ရေကူးရေကူးစားရေအပင်မန်းခံပြီးကူးရမှာမဟုတ်ဘူးနော်ရေကူးကန်သုံးဖို့မြေတို့ချောင်းလို့ဆိုကန်သားလေးမှာတိမြေလို့ကင်ထားအဲ့ဒါတကူလုံးကိုကစားပြရမယ်တကူလုံးရှိတဲ့အကျော်ချင်းလေးစံပါအောင်အဲ့လိုမှမရဘူးဆိုကိစ္စမျိုးကိုယ့်မှာကိုတံပါးလေးလို့တံပါးလေးခူပြီးအဲ့လိုလှုပ်ခြင်းအဖြစ်ကိုလမ်းလေးရှောက်မယ်တံပါးခူမယ်ရည်လေးကူးမယ်ဆိုရင်ကိုတက်တာတော့မှာပါလို့ပြောချင်ပါတယ်နော်အားလုံးအစာဝအနာကင်းဘုရားရှင်ကြပါစေ